ကျွန်တော်တို့ရဲ့ဖေ့စ်ဘွတ်ကနေပို့ဆိုတာကိုလည်းကြည့်ပါလိမ့်မယ်။ဖေ့စ်ဘွတ်မှာကမန့်ကိုဖြောက်ချင်ပါသလား။ကိုတင်ထားတဲ့ပို့စ်ကိုမဆိုရွေးပြီးတော့ကမန့်မပအောင်ကမန့်ရေးလို့မရအောင်ပေးလို့မရအောင်လုပ်ချင်ပါသလား။အဆင်ပြေပြေလွယ်လွယ်နဲ့မြန်မြန်လုပ်လို့ရတဲ့နေ့လေးရှိပါလေ။ Facebook မှာကမန့်ရေးလို့မရအောင်ပေးလို့မရအောင်လုပ်ချင်ပါသလား။အဆင်ပြေပြေလွယ်လွယ်နဲ့မြန်မြန်လုပ်လို့ရတဲ့နေ့လေးရှိပါလေ။ဟုတ်ကဲ့။ကံကောင်နော်လေးရှယ်ရင်းကံကောင်နေ့ပညာ မိမိရဲ့အကောင့်အဝိုင်းလေးနေအောင်နှိပ်ပြီးတော့မိမိတို့ရဲ့အကောင့်ပရိုဖိုင်လေးဝင်ပြီးတော့ပို့စတခုကိုတင်ကြည့်ကြအောင်ပါ။အဲ့တော့ပရိုဖိုင်ပွင့်လာပါပြီ။ပို့စတင်တဲ့နေရာရောက်ရင်ပို့စတင်ပို့လောက်ပါမယ်။ဓာတ်ပုံနဲ့တွဲပြီးတော့ပို့စတင်မှာဖြစ်တဲ့အတွက်ဓာတ်ပုံတစ်ပုံကိုမိမိရဲ့ဖုန်းကလေးထဲကနေရှာလိုက်ပါမယ်။အဲ့တော့ဒီဓာတ်ပုံကိုရေးပေးလိုက်ပါမယ်။ တပ်ပုံရောက်လာပါပြီအဲ့တော့ဓာတ်ပုံနဲ့ဒီကနော်စာရိုက်ဖို့စာသားရိုက်ပါမယ်အဲ့တော့ပြီးရင်ကန်းကောနိပညာ channel ကိုကျေးဇူးပြုရဲ့ ဒီမှာတင်ထားတဲ့ပို့ဆိုတော့တွားလို့လို့မရပါဘူးမိမိတင်ထားတဲ့ပို့ကိုပဲစီမံဆောင်ရရမှာပါအဲ့တော့မိမိတင်ထားတဲ့ပို့ရဲ့ညာပေါ်တော့ငါအဆက်30ကိုနှိပ်လိုက်ပါအခုလို့ပော့ပ်အပ်မီနူးလေးတစ်ခုပေါ်လာပါလိမ့်မယ်အဲ့တော့အဲ့ဒီပော့ပ်အပ်မီနူးဟောက်မှာဟုကန်ကွန်မန့်အွန်ယူအပို့ဆိုတဲ့စာတန်းလေးတွေ့ပါလိမ့်မယ်နှိပ်ပေးလိုက်ပါအဲ့တော့တန်ခါချင်းတွေစီကိုပဲကွန်မန့်ပေါ်စေချင်တ
မယ်ပြီးသွားရင်အောက်က done ကိုနှိပ်ပေးရပါမယ်ဆက်တင်ချိန်နှိပ်ပြီးသွားပြီဆိုလို့ရှင်ကိုယ့်ရဲ့ post ကိုပြန်ကြည့်လိုက်အောင်ကိုဖုန်းကနေကိုတင်တဲ့ post ကိုပြန်ကြည့်လိုက်ပါ like comment share သုံးခုစလုံးတော့ပေါ်နေပါတယ်သို့တော့အခြားဖုန်းလုံးကနေကန့်ကောအကောက်ကနေတင်ထားတဲ့ post ကိုကြည့်တဲ့အခါမှာယခုလို comment စာသာပါမလာတာကိုတွေ့ရမှာပါ like နဲ့ share နှစ်ခုပဲပါပါတယ် comment ပေးခြင်းတောင်း comment ရေးလို့မရတော့ပါဘူးဒီခုနေ့တက်ကမိမိတင်ထားတဲ့ post တွေတဲကကြိုက်တဲ့ post တစ်ခုစီကို comment ရေးလို့မရအောင်ရွေးထုတ်ပြီးတော့လုပ်နိုင်တဲ့နည်းဖြစ်ပါတယ်မနေ့ကကန်းကော် channel ကတင်ခဲ့တဲ့ comment ဖြောင်းနေနေဟောင်းကတော့ privacy and setting ကနေပြီးတော့ချိန်ရတာဖြစ်ပြီးတော့ friend ဒါမှမဟုတ် friend of friend တွေကသာ comment တွေရေးစေနိုင်ပြီး friend မဟုတ်တဲ့လူတွေက comment ရေးလို့မရတဲ့နည်းဖြစ်ပါတယ်ဒီခုပေါ်ပြပါနည်းကတော့နံပါတ်1လွယ်ကူပြီးမြန်ဆမ်းပါတယ်နံပါတ်2မိမိတင်တဲ့ကြာရ post တစ်ခုချင်းစီကိုရွေးချယ်ပြီးတော့ comment ပိတ်လို့ရတယ်ပြီးရင် comment ကိုလည်းဖျောက်ထားနိုင်ပါတယ်ဒါဟာအရင်နေဟောင်းတွေအတွက်အားသာချက်တွေပဲဖြစ်ပါတယ်အကြောင်းကြောင့်ကိုယ့်ရဲ့ post မှာစိတ်ညစ်စရာစိတ်ရှုပ်စရာစိတ်ထိခိုက်စရာတွေအနှောက်အယှက်ဖြစ်စရာတွေဆက်ဆိုခြင်းတွေရဲ့ comment မျိုးတွေကိုတွေ့တင်ရှောင်ရှားကြရင်တော့ဒီနေ့လေးဟာအကျွန်တော်အသုံးဝင်မယ်လို့ထင်ပါတယ်ဗီဒီယိုလေးကိုကြည့်ပြီးတော့အဆင်ပြေစွာအသုံးပြုနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ပါကံကော knowledge sharing channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်း subscribe လေးလုပ်ပြီးတော့ရင်အားပေးကြဖို့နဲ့ဒီက bell icon ကိုတိရပေးကြပါနောက်တစ်ခါဗီဒီယိုများကိုလည်း like share comment တွေလုပ်ပြီးတော့အားပေးကြပါနောက်တစ်ခါနောက်ထပ်လာမယ့်ဗီဒီယိုမှာဆက်လက်ပြုစုကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်